Premier Barista 315 အတိတ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စက်တဲ့ဖြောဆက်မှုဤပညာကိုပေါင်းစပ်ထားတော့တင်းပြက်လက်ဆက်တဲ့ကော်ဖီအနဲ့ရတာကိုသူမတူအောင်ပြီးဆွနိုင်မှာပါထူးခြားတဲ့ဖြောဆက်မှုဤပညာအတိတ်ကကော်ဖီဘာရစ္စတာတယောက်အနားမှာရှိနေတယ်လို့ပါပဲလားတဘာဝကော်ဖီစစ်စစ်ရတာကိုချက်ချင်းခံစားနိုင်တဲ့ Premier Barista နဖေးဆိုင်နဲ့စတိုးဆိုင်တွေကဝယ်ယူရရှိနိုင်ပါပြီလမ်းမဦးတောင်ကြီးရှိပါပေးနေကြပြည်သူများအားလုံးမဲ့မင်္ဂလာပါရှင် Next the movie season နေပြီးတော့ကြိုးစားလိုက်ပါတယ်ဒီ season ဆိုရင်တော့မကြခင်အချိန်တွင်းမှာရုံတင်ပြသရမယ့်ရုပ်ရှင်ဇာတ်ကားတွေအကြောင်းကိုတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်ရဲ့ Next the movie season မှာဆိုရင်တော့ Director ပြီးဟင်းတီဟာပုံဖော်ရိုက်ကူးထားတဲ့ကဘာကျော်ရွာဆိုတဲ့ရုပ်ရှင်ဇာတ်ကားအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ဒီဇာတ်ကားထဲမှာဆိုရင်တော့ပါဝင်ကြတဲ့တရုတ်ဆောင်တွေအနေနဲ့တရုတ်ဆောင်အကယ်ဒမီနေတို့တရုတ်ဆောင်ကြော်ကြော်ဘို့တရုတ်ဆောင်ရွှေသမီးတရုတ်ဆောင်အကယ်ဒမီဘီလူဝတရုတ်ဆောင်အကယ်ဒမီတက္ကသိုလ်ကုန်းမုံနဲ့အခြားသောဟာတာနုပညာရှင်ပေါင်းများစွာကပါဝင်ရိုက်ကူးပေးထားတဲ့ရုပ်ရှင်ဇာတ်ကားကြီးတစ်ခါပဲဖြစ်ပါတယ်ရှင်။ဒီဇာတ်ကားမှာတော့တာကျော်အဖြစ်အကယ်ဒမီနေတို့မင်္ဂလာအဖြစ်ကြော်ကြော်ဘို့ညမေအဖြစ်တရုတ်ဆောင်ရွှေသမီးတို့ကနေပြီးတော့ပါဝင်တရုတ်ဆောင်ပေးထားကြပါတယ်။ဒီကဘာကျော်ရွာကတော့ရုပ်ရှင်ပေါ့နော်တရုတ်ဆောင်ဝါသနာပါတဲ့ရွာသားတယောက်အနေနဲ့တရုတ်ဆောင်ဒီကဘာကျော်ရွာဆိုတဲ့ရုပ်ရှင်စကားကိုခဲ့တဲ့3နှစ်ကျော်ဝန်းကျင်လောက်ပါပါနော်ကျွန်တော်တို့ရိုက်ခဲ့တဲ့ဟိုအစကားလေးဖြစ်ပါတယ်ရက်ရွာမှာရှိတဲ့လူတွေရဲ့လူပညာယူသွန်းမှုပုံမှာကျွန်တော်တို့ဟာတာအမြင်နေနဲ့ပေါင်းစည်းပြီးတော့မှကျွန်တော်တို့တကယ်ငင်းနေရပါဘောနော်ဟိုအဓိကအားဖြစ်ပြီးတော့ဒီကားလေးကိုပါဝင်ပြီးတော့လှုပ်ရှားထားရပေါ့ကျွန်တော်တို့ကဒီပြည်သက်တည်ရီမိုးပျော်ရွှင်ဖို့အတွက်နောက်ပြီးတော့ဒီလိုမျိုးပေါ့လွန်လွန်ကဲကဲပေါ့နော်တန်ဆေးလွန်ပြီးဆိုတော့မက်ဆေ့စကားပုံလေးအတိုင်းကိုလည်းကျွန်တော်တို့တတိပြုမိအောင်ဆိုပြီးတော့ဒီကားလေးကိုကျွန်တော်တို့ရိုက်ကူးထားခြင်းဖြစ်ပါတယ်။ရိုက်ကူးမှုပုံစံတွေကတော့တိတိတသားကြီးတော့မပြောင်းပါဘူး။ဒါပေမဲ့ကျွန်တော်ဒီ plot တွေထဲမှာတချို့ဟိုအကြောင်းအရာလေးတွေတော့နည်းနည်းရှိတယ်။ဒါပေမဲ့လည်းသူကဟိုပါပေါ့ဟိုဟာတာရဲ့ထုံးစံအတိုင်းပေါ့နော်။ကျွန်တော်တို့ကလေးတည်မှန်ပြီးတော့တကယ်ကိုဟိုထိထိရောက်ရောက်ပေါ့နော်။ဒီဒါပေနေနဲ့ပံ့ပိုးလိုက်တဲ့အခါကျတော့ဒီကားတကားတကယ်ကိုဟာတာစံမြူလေးတစ်ခုနောက်ပြီးတော့စသိန်းမှလည်းတကယ်ဟိုပေါ့နော်ဝမ်းနေစရာကောင်းတဲ့အဖြစ်အပျက်လေးတစ်ခုပါနေတော့ပြည်သက်တွေနဲ့ကြည့်ရတာဟိုကြည့်ရစွမ်းနဲ့ပဲလို့ကျွန်တော်ထင်ပါတယ်ဟုတ်ဒီကဘာကျော်ရဆိုတဲ့ရုပ်ရှင်ဇာတ်ကားကကျွန်တော်2018မှာပထမဆုံးတော့ယုံတင်ဟာတာကားအနေနဲ့ယုံတင်လာတဲ့ဇာတ်ကားလည်းဖြစ်ပါတယ်ပြည်သက်သဘောကျနှစ်သက်မဲ့ဇာတ်ဝင်ခန်းတွေ plot တွေလည်းအများကြီးကျွန်တော်တို့စူးစမ်းထားပါတယ်လို့လာရောက်ပြီးတော့အားပေးကြပါတယ်မိမိခီးသွားရတဲ့ပိုးထီပြီးတော့ပေးပြီးပတ်တယ်ပိုးထီပြီးသွားပြီအမေတို့ဖမ်းပြီးခေါ်ရမယ်ရဲရဲဘယ်သူလုံးလဲကျဲတော့လုံးမယ်အဲ့လူငယ်3နှစ်လောက်ရအောင်ရှိပြီထင်တယ်ဗျအဲ့နေတူးနဲ့ကျွန်တော်နဲ့ပြင်းသီးရနဲ့ပထမဆုံး3ယောက်စုံတဲ့ကားပေါ့နော်အဲ့တော့ကျွန်တော်ဒီကြားထဲမှာ music တွေလုပ်တယ်ဟောဒပ်ဘင်းတွေလုပ်တယ်နောက်ပြီးတော့လိုအပ်ချက်လေးတွေထပ်ဖြည့်ရင်လည်းဒီလိုကြာနေရပါတော့အဲ့တော့ဒီကားလေးကကောင်းပါတယ်ကျွန်တော်တို့ဒီပေါ့ဟိုဘယ်လိုခေါ်မလဲ hot news ဖြစ်နေတဲ့အကြောင်းအရာဒီပေါ်မှာအခြေခံပြီးရိုက်ထားတာမဟုတ်တဲ့အတွက်ကြောင့်ဇလန်းဆိုင်ရင်လေးရှိပြီးတော့ဟာတာလေးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ဟိုပေါ့ကြာမယုံတင်လည်းမယူသွားတဲ့အနေအထားတစ်ခုရှိရပါတော့အဲကျွန်တော်ကအဲ့ပေါ့ပေါ့နည်းနည်းလွတ်ကျွတ်နေရပါတော့လွတ်ကျွတ်ပြီးတော့ကျွန်တော်အဲ့ရွာလေးကိုရောက်လာပေါ့တိုက်တဲ့ဆန်ရောက်လာတဲ့ရွာလေးအဲ့ extreme ပေါ့နော်သူတို့ဟိုအစွန်းစိတ်ခံစားမှုအစွန်းရောက်တဲ့ရွာပေါ့နော်အဲဝါသနာကြီးရယ်ပေါ့သူတို့လည်းသိမ့်မပြည့်ရဲ့ရွာပေါ့အဲ့လိုရွာမျိုးရောက်လာတော့အမှသွားစုံတော့အမှပုံနိုင်ကြဲကုန်တာပေါ့ဟုတ်ကဲ့ကျွန်တော်က director ဝါသနာပါတယ်ဒါပေမဲ့အဲ့ပေါ်မှာ extreme ဖြစ်ပြီးကျွန်တော်လွတ်တယ်ဟိုဘက်ကလည်းတေးဥဆောင်နေဝါသနာပါတယ်သူတို့လည်းနည်းနည်းလေးသူတို့တဲ့ဆိုင်တော့ကျွန်တော်နည်းနည်းပိုလွတ်တာပေါ့
ုအိမ်ရောင်ထွက်ပြေးလာတယ်ဆဲ့ဆိုတော့သူတို့တဲ့ဆိုင်တော့နည်းနည်းကျွန်တော်ပို့လွတ်တာပဲဒါပေမဲ့ကျွန်တော်တစ်ချင်တဲ့ဝါဒနာပေါ်မှာဖြစ်နေတဲ့စိတ်ကတော့ဟိုလွတ်မသွားဘူးပေါ့နော်အဲ့လိုဘာသာကရိုက်ရည်လေအမြဲတမ်းကျွန်တော်တို့ပုံဝင်ကြီးကအမြဲတမ်းပျော်နေရတာလေအဲ့တော့ကျွန်တော်စိတ်ကအမြဲတမ်း fresh ဖြစ်နေတာ dialogue ပြောပြော acting လုပ်လုပ်ပါဖြစ်ဖြစ်ကျွန်တော်ကလုံးဝ fresh ဖြစ်နေတော့လေတကယ်ဟိုစိတ်ခံစားမှုအတိုင်းထွက်တဲ့ acting တွေပါအဲ့ဒီအချိန်ကြီးကလေဘာလို့ဆိုပျော်စရာကောင်းတာဘူးနောက်ပြီးတော့ကျွန်တော်တို့ဒီကားကလည်းဟိုအားတဲ့ဟို entertainment only ပေါ့နော် entertainment ဆိုတာဒီကျွန်တော်ဟာတာဂီမောပျော်ရွှင်စေဖို့ပဲ only ကျွန်တော်လုပ်ထားတာ 75% လောက်ရှိပါတယ်အဲ့တော့ကျွန်တော်အမှုပညာဖန်တီးဖို့လာကြည့်ပါလို့မဖိတ်ခေါ်ပါဘူးပျော်ခြင်းလာကြည့်ပါရည်ခြင်းလာကြည့်ပါဟိုစိတ်အပန်းဖြစ်ခြင်းလာကြည့်ပါဒါဟာတာဂါလေးဖြစ်ပါတယ်ငံကျော်မင်းသားဖြစ်သွားလို့ရှိငါရက်ရွာလဲဂုံရှိမယ်ပြီးတော့ငါတိတ်ချရတဲ့နင်းလဲငါတင်းတောင်းတင်းနေနဲ့တင်းတောင်းနိုင်မယ်လဲဟာငါအခုလုပ်တဲ့ ID ကောင်းလာရင်ကဘာကျော်ရွာရုပ်ရှင်ကားကြီးမှာတော့မြမင်းဆိုတဲ့ဒါရွာသူလေးပေါ့နော်ဥပ္ပေရဲ့သမီးပေါ့အာကိုနေတိုးရဲ့အကြီးစားနေရာနေတည်ဆောင်ထားပါတယ်ဟုတ်အမတ်တရားတွေကတော့အများကြီးပါဒါကိုအတွက်ချက်ချင်းရိုက်ဖြစ်သွားတဲ့ကားလေးလို့ပြောရမှာပေါ့နော်ပြန်ကြည့်တဲ့အခါမှာတော့အဝယ်စားပိုင်းပေါ့နော်သမင်ပိုင်းတော့လိုအပ်နေရာတွေအဲတွေ့ရပါတယ်အဲ့ဒီအချိန်ကလည်းကိုကိုရန်ကလည်းခုနပြောသလိုပေါ့ချက်ချင်းရိုက်ဖြစ်သွားတဲ့ကားလေးဆိုတော့ချက်ချင်းပြင်ဆင်ပြီးရိုက်ဖြစ်သွားတဲ့ကားလေးဆိုတော့နည်းနည်းလိုအပ်မှုလေးတော့ရှိနေပါတယ်ဟုတ်ကဘာကျော်ရောက်ရှင်ကားကြီးကတော့ဒါပိုစတာကြည့်ရင်ဒါထရေလာလေးကြည့်ရင်ပေါ့နော်ဟာတာကားလို့ပဲအဲပြောမှာပေါ့နော်ဒါပေမဲ့ဒီဇလန်းရဇညောရနေတဲ့အချိုးကွေလေးတွေရှိရပေါ့နော်ဇလန်းအလဲပြီးကန်နေလောက်မှာပေါ့နော်အဲ့တော့ဒါပြိတ္တကြီးရလာကြည့်ရင်တော့ပို့ပြီးတော့သိမှာပါဘလို့ဇလန်းလေးဘလို့လေးပြောင်းလဲသွားတယ်ဆိုတာဟုတ်ဟုတ်ကဲ့ကဘာကျော်ရရုပ်ရှင်ကားကြီးကိုလာကြည့်ကြမယ်ပြိတ္တကြီးအားလုံးကိုအာဒါလာရောက်ကြည့်ရှုကြဖို့ပေါ့နော်အာဒါတခဏဒါအမောပန်းနေပြေဖို့ပြီးတော့ဒီဇကားလေးဆိုရင်လည်းခုနပြောသလိုပေါ့နည်းနည်းအပြောင်းလဲလေးတွေရှိရပေါ့နော်အဲ့တော့ဒါပြိတ္တကြီးလာကြည့်ကြပါလို့ဖိတ်ခေါ်ချင်ပါတယ်ဟုတ်မင်းနဲ့အိပ်တော့ပါချင်းလိုက်ပါဦးလားကဘာကျော်ရွာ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 ကဘာကျော်ရွာဘာရွာဖြစ်ပါလဲကဘာကျော်ရွာဒီကဘာကျော်ရွာစကားကြီးကကျွန်တော်ဘဝမှာပထမဆုံးဆပ်ဖို့တကြီးတာဘောเนาะကျွန်တော်နဲ့ဆိုင်းဆရာမင်းမင်းဆိုးရဲ့ပူရွက်ဖန်တီးထားတဲ့ကားကြီးဖြစ်ပါတယ်ဒီကားကတော့အမတ်တရပါပြီးတော့တချင်းလည်းကျွန်တော်ရေးထားတယ်ပေါ့တချင်းကတော့ကျွန်တော်တော်တော်များများရေးပြပါရုပ်ရှင်နဲ့ပတ်သက်ပြီးတော့ဒီကားမှာတော့အဖွင့်ရောပြီးတော့အဆုံးပေါ့နော်73 73အန်းနဲ့မှာတခြားကျွန်တော်ရေးထားပါတယ်ဒါအပြင်ဘယ်လိုပြောမလဲဒီဇက်ကထူးဆန်းတာပေါ့နော်တခြားကားတွေလိုဟိုပေါ့နော်ဇက်လုံးကြီးသွားမှာပဲနဲ့အဆုံးကြတာကြောင့်ဇလန်ဒရမာချိုးအတွက်ကြောင့်လည်းအမတန်ဟိုတိရလည်းနည်းနည်းတော့လက်ပါပါတယ်ဒါပေမဲ့စိတ်သက်ကျင်းနေပါတယ်ကျွန်တော်ရဲ့လက်တန်ကျွန်တော်ရဲ့ဖန်တီးမှုကိုလည်းဒီမှာတွေ့ရမှာဖြစ်ပါခင်ဗျာဟုတ်ဒီဇက်ကားနဲ့ပတ်သက်လို့ကတော့ပိတ်သက်တွေလာကြည့်ရင်လုံးဝတန်တဲ့မြန်မာကားတကားပါလို့အာမခံရပါတယ်တကယ်လည်းရည်ရပါရည်ကျင်တဲ့သူတွေအတွက်ကတော့ရှယ်ရည်ရမယ့်အပြင်ကြည့်ရကြုံနဲ့စင်မဲ့ကားပါနော်ကြည့်ပြီးတန်ရမယ့်ကားဖြစ်ပါတယ်လို့အာမခံရပါခင်ဗျာဟုတ်အနူလက်နဲ့ရွှေဖွဲ့နိုင်ကျင်တယ်ကအာတကယ်နောက်တစ်ခါရရင်အဲ့လိုဖြစ်စီရဟုတ်လားနောက်တစ်ခါရရင်ပါဒါလေးရိုက်ဖြစ်တာတော့ကြာပြီခင်ဗျဒါပေမဲ့ဟိုပါပေါ့ကျွန်တော်ဒီ sensor အခက်ခဲကြောင့်အခုမှကျွန်တော် sensor ကြာပြီတော့ရုံတင်ခွင့်ရတာပါဟောလက်ကျွဲဖြစ်တာတော့ဒါရွှေစည်ဦးနဲ့ဆိုရင်ဟိုပုတ်ရက်အကားပေါ့ပုတ်ရက်ကညလက်ကျွဲဖြစ်တာပါအဓိကအကြောင်းအရာတော့ဟိုရွာမှာတိုးဆောင်မင်းသားအရန်ဖြစ်ချင်တဲ့ဒီတာကျော်ဆိုတဲ့အကောင်လေးပေါ့နော်အဓိကကိုနေတိုးပေါ့ကိုနေတိုးကနေပြီးတော့သူ့ရဲ့ရီမန်းချက်ဒီရွေးချက်တွေအရန်ဖြစ်ချင်တယ်အဲကြော်ကြော်ဘွားတော့ရုပ်ရှင်ဒရိုက်တာပေါ့အဲသူ့ရဲ့ဆရာပေါ့နော်သူအရင်အားကိုးရတဲ့ဆရာပေါ့အဲကျန်တဲ့ရွာဒီရွာသားတွေကြတော့လေဒီတရုတ်ဆောင်ဝါနာပါကြတဲ့တရုတ်ဆောင်ဟိုတရုတ်ဆောင်ပိုးတွေပေါ့နော်အဲအဲ့လိုမျိုးဟာတာတွေဒီကားတော့အဓိကတော့ကျွန်တော်တို့ဟိုဟာတာပါပဲခင်ဗျဟာတာဆိုပေမဲ့ကျွန်တော်တို့ဟိုပြောမယ်ဆိုရင်တော့မပေါ်အောင်ရိုက်ထားပါတယ်အဓိကကျွန်တော်တို့ဟိုဇလန်းရဲ့သဘောပါဟိုပထမဟာတာလည်းဖြစ်ပါစေခြင်းနဲ့နောက်တစ်ခါကြီးစက်ပြိတက်ကိုလည်းဟိုပြန်သွားတဲ့အခါမှာပေါ့နော်သူတို့ဟိုဒရမာလေးနဲ့ပေါ့နော်ရှင်းရှင်းပြောရင်ဒီကားလေးကိုလွမ်းပြီးတော့ဟိုအဲ့လိုမျိုးလေးကြံခဲ့စီခြင်းနဲ့ဆိုတဲ့ပုံစံလေးနဲ့ဟာတာလေးနဲ့ဒရမာလေးနဲ့ပါရွာဒီရွာသားတွေကအစအတတ်တည်းရောပါဝင်ကြရဲဆိုတဲ့ဆက်မျိုးလေးပေါ့နော်အဲ့လိုလေးတော့ trend လေးတော့ပြောင်းလာပါမယ်ဒီဇက်လန်းကတော့တာကျော်ကကဘာကျော်ရွာမှာနေထိုင်နေသူတယောက်တာကျော်ကမင်းသားအလုံးဖြစ်ချင်တဲ့သူမေရာလူကြီးဘယ်လူဖြစ်မှာအမေတာကျော်ရွာမှာဖြစ်ချင်တဲ့ဒီတငယ်ချင်းတွေနဲ့ဓမြပုံစံဝတ်ကရွာထဲဝင်ပြီးဓမြတိုက်ကြပါတယ်။
။ဒါကြောင့်အခွင့်အာအနန္တကြီးရောတယုတ်ဆောင်ပြီးအိုက်တင်ကျင့်ကြတာကိုသိသွားတဲ့ရွာလူကြီးအုတ်ကြီးကဒါကြောင့်ဘယ်လိုဆုံးမလဲ။ဒါတာယူယူနေတဲ့မင်္ဂလာကတော့ရွာကလူတွေကိုဘယ်လိုစီးရုံးမလဲ။အနူလက်နဲ့ရွှေဖွက်နှက်ကျင်တာဘယ်တော့ဖြစ်နေရမလဲကောဘာလို့လုပ်မလဲနောက်တစ်ခါရရင်အဲ့လိုဖြစ်စီရဟုတ်လားနောက်တစ်ခါရရင်ပေါ့တယောက်ဆောင်ယူယူနေရတာတယောက်တယောက်နောက်ဆုံးမှာတကယ်ပဲမင်းသားဖြစ်သွားမလားဆိုတာကတော့ရွှေစင်ဦးရွှေရှင်ထုတ်လို့ရေးကရိုက်ကူးထားတဲ့စကားတကားပဲဖြစ်ပါရဲ့ရှင်စောက်ပွဲမဲ့ပြန်ခါတော့ပြောဘူးပါဟာကျွန်တော်တက်နေကျွန်တော်အုံချုပ်နေတဲ့ကာလအုံချုပ်ပြီးယူတဲ့အချိန်ကာလမှာကျွန်တော်ခင်ဗျားရရောစိတ်ကဘူးလို့ပြောင်းတော့ပြလိုက်ချင်တာခုပမှန်တင်ဆက်ပေးလိုက်တဲ့ကဘာကျော်ရွာဆွဲရုပ်ရှင်ဇာတ်ကားအရာဆိုရင်တော့ဟာတနဲ့ဒရမာကိုပေါင်းဆက်ပြီးတော့ရိုက်ကူးထားတဲ့ဇာတ်ကားတကားပဲဖြစ်ပါရှင်။ဒါကြောင့်မလို့ပြည်သက်တွေကပေါ့နော်ရတအစုံကိုကြည့်ရှုခံစားရမှာပါရှင်။ဒါကြောင့်မလို့ပြောရွှင်ရီမုံမှုတွေကိုခံစားရဖို့အတွက်ပြည်သက်တွေကတော့ကြည့်ရှုပါဦးလို့တိုက်တွန်းရင်းနဲ့ဒီစီဇန်လေးကနေပြီးတော့နှုတ်ဆက်လိုက်ပါရှင်။ကြည့်ရှုအားပေးခဲ့တဲ့အတွက်လည်းပြည်သက်များအားလုံးကျေးဇူးအထူးပဲတင်ရှိပါရရှင်။Premier Barista 3-in-1 Fusion အတွက်ကတဘာဝ Coffee စစ်စစ်ရတာနဲ့စက်တဲ့ဖြောစက်မှုဤပညာကိုပေါင်းစပ်ထားတော့တင်းပြက်လက်စက်တဲ့ Coffee အနဲ့ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါထူးခြားတဲ့ဖြောစက်မှုဤပညာအတွက်က Coffee Barista တယောက်အနားမှာရှိနေတယ်လို့ပါပဲလားတဘာဝ Coffee စစ်စစ်ရတာကိုချက်ချင်းခံစားနိုင်တဲ့ Premier Barista နှစ်ဖက်ဆိုင်နဲ့စတိုးဆိုင်တွေကဝယ်ယူရရှိနိုင်ပါပြီ